မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်၏နာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှကြိုဆိုပါရရှင်ရှင်စွာဘုရားသခင်ရဲ့ကြည်စွာကိုချီးမွမ်းပါれနဂါးကိုအနှစ်တထောင်ချီးနှောင်ခြင်းဆိုတဲ့ကောင်းစဉ်နဲ့ဗျာဒိတ်ကျမ်းအခန်းကြီး20အငယ်1ကနေ3ကိုဆင်ခြင်သွားခြင်းပါれအငယ်နှစ်မှာရှေးမွေဟောင်းမနတ်စာတန်တီးဟူသောနဂါးကိုကင်ဖန်း၍အနှစ်တထောင်ဖို့ချီးနှောင်လေ၏တမန်တော်ယောဟန်ရဲ့ဗျာဒိတ်ယူပါယုံမှာကောင်းကင်တမန်ကအနှစ်ဆုံးသောတွင်းရက်တော်နဲ့တန်ကျိုးကိုကင်ပြုမှကောင်းကင်ကဆင်းလာတာကိုသူမြင်ပါれရှေးမွေဟောင်းလို့ခေါ်တဲ့အာဒံနဲ့ဧဝကိုလည်းလှည့်ပြားခဲ့ပြီးတော့မှလောကတစ်ခုလုံးအပြစ်လောကဖြစ်အောင်သွေးဆောင်ခဲ့တဲ့နဂါးလို့လည်းခေါ်တဲ့မနတ်စာတန်ကိုအနှစ်တထောင်ချုပ်နှောင်ဖို့ချီနှောင်ပါတယ်ဒီလိုချီနှောင်လိုက်ခြင်းဟာအနှစ်တထောင်အတွင်းလူအမျိုးမျိုးကိုမလဲပြားဖို့ချုပ်နှောင်လိုက်ခြင်းဖြစ်ပြီးတော့အမဆုံးသောတွင်းထဲကိုချပြစ်ပြီးတော့တစိမ့်ပါခတ်ပါတယ်အနှစ်တထောင်ကုန်ရင်တော့ခဏပြန်ပြီးတော့လွတ်လပ်အောင်မယ်လို့လည်းဆိုပါတယ်ဒီမနတ်ဆိုတဲ့စာတန်ဟာလူသမိုင်းမဆခင်ကတည်းကဘုရားသခင်ကိုပုံကံခဲ့တဲ့အကြောင်းကိုဟေရှာယအခန်းကြီး14အငယ်ဆနစ်ကနေ15မှာဖော်ပြထားပါတယ်။သူဟာပရောဖက်ခင်ဗန်ဆင်းခဲ့တဲ့သူတွေကိုလိမ္မာပန်းနဲ့စွာလှည့်ပြားပြီးတော့မှအာတုံခွန်ဆိုင်ပရောဖက်ခင်ကိုဆန့်ကျင်ခဲ့ပါတယ်။ပရိတ်ကျမ်းအခန်းကြီး16အငယ်73ကနေ16ကိုပြန်ကြည့်မယ်ဆိုရင်လူသားတွေအတွက်ပရောဖက်ခင်ရဲ့အကြံအစီနဲ့ရည်ရွယ်ချက်ကိုတားဆီးဖို့အတွက်နိုင်ငံအသီးသီးကိုစည်ရေးနဲ့နိုးစော်ထားကြောင်းကိုနဂါးကတွင်အထက်ကရောတားရဲရဲ့ကတွင်အထက်ကရောမိစ္ဆာပရောဖက်ရဲ့ကတွင်အထက်ကရောဘာလို့ညဉ့်ညူးတဲ့ဝိညာဉ်သုံးပါးကလောကီအရရမှာရှိတဲ့ရှင်ပြင်းဆိုတဲ့နိုင်ငံကောင်းဆောင်တွေစီကိုသွားပြီးတော့မှအနန္တတကူနဲ့ပြည့်စုံတော်မူတဲ့ဘုရားသခင်ရဲ့နေ့ကြီးမှာစစ်တိုက်စေဖို့စုဝေးစေပြီးတော့ဟေပြဲဘာသာစကားအားဖြင့်အာမခေရုံလို့ခေါ်တဲ့အရမှာစုဝေးစေတယ်လို့ဆိုထားပါတယ်ဒါပေမဲ့လည်းသခင်ယေရှုခရစ်တော်ကစာတန်အားဖြင့်စစ်တိုက်တဲ့ဒီကြီးမားတဲ့ဘူခြေတွေကိုဖျက်ဆီးပြီးတဲ့နောက်တာယဲနဲ့မိစ္ဆာပရောဖက်ကိုလည်းမိအိုင်တဲကိုချက်ပြစ်ပြော့စာတန်ကိုလည်းအနှက်ဆုံးသောတွင်အထက်မှာချုပ်နှောင်ထားလိုက်ပါလေစာတန်ရဲ့ဆိုးသွမ်းတဲ့ဒီလှုပ်ဆောင်မှုတွေကိုဘုရားသခင်ကဆက်လက်ပြမလှုပ်ဆောင်ခွင့်မပြုတော့ပါဘူးတကယ်လို့ဆက်လက်လှုပ်ဆောင်ခွင့်ရနိုင်မယ်ဆိုရင်မြေကြီးပေါ်မှာခရစ်တော်ရဲ့အုပ်ဆိုးမှုနဲ့အတူငြိမ်သက်ခြင်းနဲ့ဖြောင့်မတ်ခြင်းကိုလူတွေခံစားကြရမှာမဟုတ်ပါဘူးဒါကြောင့်ကောင်းကင်တမန်တပားကအနှက်ဆုံးသောတွင်းရက်တော့နဲ့တန်ကျိုးကိုကင်ပြီးတော့ကောင်းကင်ကဆင်းသက်လာတာကိုယောဟန်ကယူပါယုံရခြင်းဖြစ်ပါတယ်။စာတန်ကိုအနှစ်တထောင်ချီနှောင်ထားတဲ့အခါမှာမြေကြီးပေါ်မှာသခင်ယေရှုခရစ်တော်အုပ်ဆိုးခြင်းနဲ့ပတ်သက်ပြီးတော့မှခရိယန်တွေရဲ့ကွဲပြားတဲ့ထင်မြင်ချက်တွေများစွာရှိပါတယ်။အဲ့ဒီကွဲပြားမှုအမျိုးမျိုးထဲမှာထင်ရှားတဲ့ကွဲပြားမှုသုံးခုကတော့ post millennialism ဆိုတဲ့အနှစ်တထောင်လွန်ဝါဒpremillennialism ဆိုတဲ့အနှစ်တထောင်ကျူတဲ့ခေတ်နဲ့ amillennialism ဆိုတဲ့အနှစ်တထောင်ဝါဒတို့ဖြစ်ပါလေအနှစ်တထောင်လွန်ဝါဒဆိုတာကအနှစ်တထောင်ကာလမှာအသင်းတော်ကဥဆောင်ဘုရားမှာငြိမ်းချမ်းတဲ့ကာလကိုရှာဖွေတည်ဆောက်နေခြင်းဖြစ်တယ်အနှစ်တထောင်အဆုံးမှာစာတန်ကပြန်လည်လွတ်မြောက်လာမှဖြစ်ပြီးတော့အဲ့ဒီအချိန်ခရစ်တော်ကစာတန်ကိုတခါတည်းအနံ့ယူဘုရားမှာထာဝရစိုးစံဖို့အတွက်ပြန်လာမှဖြစ်တယ်ခရစ်တော်ရဲ့ဒုတိယအကြိမ်ကြွလာခြင်းဟာအနှစ်တထောင်ပြီးမှဖြစ်မယ်လို့ခံယူထားတဲ့ဩဝါဒဖြစ်ပါလေ။အနှစ်တထောင်ကြိုတဲ့ခေတ်ကတော့နှစ်ပေါင်းတထောင်ကိုပဂရိအချိန်ကာလတစ်ခုအဖြစ်ရှုမြင်ပြီးတော့မှခရစ်တော်ဒုတိယအကြိမ်ကြွလာခြင်းဟာစာတန်ကိုအနှစ်တထောင်ချီနှောင်ခြင်းအစမှဖြစ်တယ်လို့ခံယူထားတဲ့ဩဝါဒဖြစ်ပါလေ။အနှစ်တထောင်မြေကမ္ဘာပေါ်မှာခရစ်တော်ကကိုယ်တိုင်အုပ်ချုပ်စီရင်စိုးစံမယ်လို့ခံယူတဲ့ဩဝါဒလည်းဖြစ်တယ်။အနှစ်တထောင်ဝါဒဆိုတာကတော့သေခြင်းကနေရှင်ပြန်ထမြောက်ခဲ့တဲ့ခရစ်တော်ကောင်းကင်ပေါ်တက်ကြွသွားခြင်းနဲ့ဒုတိယအချိန်ပြန်ကြွလာခြင်းကြားကာလကိုအနှစ်တထောင်ကိုတင်ကေတအနေနဲ့ခံယူထားတဲ့ဩဝါဒခံယူချက်ဖြစ်ပါတယ်။ဒီလိုအနှစ်တထောင်နဲ့ပတ်သက်တဲ့ကွဲပြားတဲ့အမြင်တွေကြောင့်အသင်းတော်အတွင်းမှာကွဲပြားခြင်းနဲ့အငင်းပွားစရာတွေမဖြစ်သင့်ပါဘူး။ဒီအနှစ်တထောင်ဆိုတာကသခင်ယေရှုခရစ်တော်ကိုယုံကြည်သူအလုံးကိုစီလုံးစေမှဖြစ်တဲ့အတွက်ဒီပြဿနာတွေနဲ့ရှုပ်ထွေးမနေတင်ကြပါဘူး။ဗျာဒိတ်အခန်းကြီး20အငယ်3ကိုကြည့်မယ်ဆိုရင်
စာတန်ကိုအနှဆုံးသောတွင်တဲ့ကိုပြစ်ချလောင်ထားတစိတ်ခတ်ထားလိုက်တာတွေ့ရတယ်။အေဒင်ဥယျာဉ်ကနေစတင်ပြီးတော့မှစာတန်မနတ်ဟာအာဒံအုပ်ဆိုးရမယ့်လောကကဘာကိုအာဒံနဲ့ဧဝကိုလှည့်ဖျားပြီးတော့မှသူကသူ့ရဲ့အချုပ်အခြာအာဏာတကူအောက်ရောက်အောင်ပြုလုပ်ခဲ့တယ်။အဲ့ဒီနောက်မကောင်းမှုအမျိုးမျိုးကိုလူတွေရဲ့စိတ်နှလုံးအထင်းမှဆွဲမြင်းစီပြီးတော့မှလူရဲ့စိတ်လုံးသားမှာမကောင်းမှုအမျိုးမျိုးအားဖြင့်စာတန်အုပ်ဆိုးမှုလှုပ်ဆောင်မှုတွေကိုထင်ရှားစေခဲ့တယ်။ဒီဆိုးရုပ်လာခြင်းတွေမှာမြေကြီးပေါ်မှာရေလွှမ်းမှုခြင်းအားဖြင့်ဘုရားသခင်ကတရားစီရင်ခဲ့ပါတယ်။ဒါပေမဲ့လူစိတ်လုံးသားမှာစာတန်ရဲ့မကောင်းမှုတတိဟာအမြင့်ပြတ်ပျောက်ွယ်သွားခြင်းမရှိဘဲနဲ့ဘာဗလုန်မျိုးစင်ကိုတိဆောက်ခြင်းအားဖြင့်ဘုရားသခင်ကိုဆန့်ကျင်ပုံကံခဲ့ကြတာကိုလည်းတွေ့ရတယ်။ဘုရားသခင်မြေကြီးစွန့်တိုင်အောင်ပြည့်စေကြနိုင်စေကြဆိုတဲ့ဘုရားသခင်ရဲ့အလိုတော်နဲ့အကြံစီကိုလည်းဆန့်ကျင်ခဲ့တဲ့အတွက်ဘုရားသခင်ကစကားရှုပ်ထွေးခြင်းအပြင်ဘုရားသခင်ကမြေကြီးတစ်ပြင်လုံးလူတွေကိုပြည့်နှံ့စေခြင်းအပြင်တရားစီရင်ခဲ့ပါလေ။မနက်ဟာဘုရားသခင်ရဲ့အလိုတော်ကိုဆန့်ကျင်ဖို့အတွက်တိုင်းနိုင်ငံများအပေါ်မှာအဆက်မပြတ်လွှမ်းမိုးခဲ့ပြီးတော့အေဖဲအခန်းကြီးနဲ့အငယ်နှစ်မှာဆိုရင်အာကာသကောင်းကင်တကူကိုအစိုးရတဲ့သူအဖြစ်ဖော်ပြခဲ့ပါလေ။မဿဲအခန်းကြီးလေးအငယ်9မှာဆိုရင်မနက်ကသခင်ယေရှုခရစ်တော်ကသူကိုပြတ်ဝုတ်ကူးကွယ်မယ်ဆိုရင်တိုင်းနိုင်ငံတွေကိုပြေးမယ်ဆိုတာကိုပြောခဲ့ပါတယ်။သခင်ယေရှုခရစ်တော်ကလည်းတိုင်းနိုင်ငံတွေဟာမနက်လက်ထဲမှာယာယီရောက်ရှိပိုင်ဆိုင်နေချောင်းကိုမငင်းဆိုခဲ့ပေမယ့်ပိုင်ရှင်အစ်စ်ကတော့သခင်ယေရှုခရစ်တော်ပဲဖြစ်ပါတယ်။စာတန်ကိုချုပ်နှောင်ထားတဲ့အနှစ်တထောင်ကာလအတွင်းမှာတော့လောကကမ္ဘာကိုသခင်ယေရှုခရစ်တော်ကအပြည့်အဝအုပ်ဆိုးတော်မူမှာဖြစ်ပါတယ်။အနှစ်တထောင်ပြီးရင်တော့ဘုရားသခင်ကစာတန်ကိုခဏပြန်လွတ်မှာဖြစ်တယ်။တမန်တော်ယောဟန်ကဘာကြောင့်ပြန်လွတ်မယ်ဆိုတာကိုမဖော်ပြထားပေမဲ့ဒါဟာဘုရားသခင်ကလောကကိုတရားစင်ဖို့ရန်အတွက်အစီအစဉ်တစ်စိတ်တစ်ပိုင်းဖြစ်ပါတယ်။စာတန်ကိုပြန်လွတ်တဲ့အချိန်မှာဘုရားသခင်ကိုပုံကန်တဲ့သူတွေသူတို့ရဲ့စိတ်လုံးထဲမှာစစ်မှန်တဲ့သဘောထားကိုဖော်ထုတ်ပြီးတော့မှဘုရားသခင်ကိုအမှန်တကယ်သစ္စာရှိတဲ့သူနဲ့စာတန်နောက်ကိုပြန်လိုက်တဲ့သူတွေကိုခွဲခြားပြီးတော့မှအတည်ပြုဖို့ဖြစ်ပါတယ်။ဘာအကြောင်းကြောင့်ပဲဖြစ်စေစာတန်ကိုခဏပြန်လွတ်ပေးပြီးတဲ့နောက်မကောင်းမှုအလုံးကိုအလုံးပျက်စီးသွားစေမယ့်အကြောင်းကိုဗျာဒိတ်အခန်းကြီး20အငယ်12ကနေ15ကိုကြည့်မယ်ဆိုရင်သိနိုင်ပါတယ်အခုအချိန်မှာစာတန်ကိုချီနှောင်မှုမပြုသေးတာဖြစ်တဲ့အတွက်လောကလူသားတိုင်းစိတ်လုံးတွေထဲမှာစာတန်လွမ်းမိုးနိုင်ခွင့်ရှိနေတုံးပဲဖြစ်မယ်ယုံကြည်သူပဲဖြစ်ဖြစ်မယုံကြည်တဲ့သူပဲဖြစ်ဖြစ်စာတန်ရဲ့လက်ဖျားချက်လေလွမ်းမိုးမှုခံရနိုင်တယ်ဆိုတာကိုနားလည်ထားသင့်ပါလေ။ဘုရားသခင်သားသမီးတွေရဲ့အသက်တာမှာစာတန်လွမ်းမှုခြေလှယ်မှုမပြုတ်နိုင်ဖို့လူရဲ့ဇာတိအားဖြင့်အသက်ရှင်နေထိုင်မှုတွေကိုသတိထားဆင်ခြင်ကြရမှာဖြစ်တယ်။ကောရိန္သုဩဝါဒစာပထမဆုံးအခန်းနဲ့ငယ်12ကနေ16မှာတွင်တင်ထားတဲ့အတိုင်းပဲယုံကြည်သူဘုရားသားသမီးရဲ့အသက်တာမှာခရစ်တော်ရဲ့စိတ်အားဖြင့်အသက်ရှင်ပြီးတော့မှလူဝိညာဉ်အတွင်းမှာတန်ရှင်သောဝိညာဉ်အားဖြင့်ပိုင်းခြားအသက်ရှင်သွားကြဖို့ကြာနာဆင်ခြင်ခဲ့သူအားလုံးပေါ်မှာဘုရားသခင်အသက်တပံကောင်းချီးပေးပါစေ။အာမင်ဤခွန်အားသင့်နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာပြည့်လို့ဆော့အပ်ပါသည်